အောင်မြတ်တော်ဇလန်းတွဲမှာတရုတ်ဆောင်ရင်တဘာဝလုံးဖျက်တင်နဲ့ကြုံတွေ့ခဲ့ရတဲ့ထုံးကိုကိုအလုံးမဲမိကလာပါဘာမစ်နောင်ကနေကြိုးစလိုက်ပါတယ်အောင်မြတ်တာကဝိထုအနေနဲ့ရောအတန်စားဝင်နေတဲ့ပါအောင်မြင်ခဲ့တဲ့ဂမ်ဘီယာဝိထုဖြစ်ပါတယ်အောင်မြတ်တာကိုဇလန်းတွဲဖြစ်ပြောင်းလဲရိုက်ကိုတဲ့အခါမှာလဲအရန်ကိုလူကြိုက်များခဲ့ပါတယ်အောင်မြတ်တာဇလန်းတွဲကိုအပိုင်း80ခန်းထိစစ်နိုင်ကကြိုးစားလာပြီးနောက်ပိုင်းမှာတော့ထုံးကိုကိုနဲ့ပြောင်းလဲရိုက်ကိုခဲ့ပါတယ်ထုံးကိုကိုကအောင်မြတ်တာဇလန်းတွဲကိုရိုက်မယ်ဆိုတော့ကဝေဖန်မှုတွေများစွာရရှိခဲ့သူပါအခုတော့ထွန်းကိုကိုကအောင်မြတ်တာဇလန်းတွဲမှာအောင်မြတ်တာဖြစ်တကယ်ပဲပါဝင်တရုတ်ဆောင်နေပါပြီ။အောင်မြတ်တာဇလန်းတွဲကဂမ်ဘီယာဇလန်းတွဲဖြစ်တာကြောင့်ထွန်းကိုကိုကရိုက်ကူးနေစမှာထူးခြားတဲ့အရာတွေကိုကြုံတွေ့ခဲ့တယ်လို့ဆိုပါတယ်။ဇကားရိုက်နေရင်လည်းဇကားတွေကအတိုင်းအပြစ်မတကယ်ဖြစ်သွားတာမျိုးအပြင်ထူးခြားတဲ့တိုက်ဆိုင်မှုတွေကိုပါကြုံတွေ့ခဲ့ရပါတယ်။ထွန်းကိုကိုကအောင်မြတ်တာဖြစ်စီးမျောရိုက်ကူးရင်လည်းတကယ်အောင်မြတ်တာအတိုင်းခံစားလာရတယ်လို့ဆိုပါတယ်။အောင်မြတ်သားကရိုးရိုးဇလန်းတွေမဟုတ်ဘဲအထက်လန်းဝိဇ္ဇာပညာရေးအကြောင်းကိုရိုက်ကူးထတာဖြစ်တာကြောင့်ထူးဆန်းတဲ့ဖြစ်ရဆန်းတွေကိုအရင်ကတည်းကကြုံတွေ့ခဲ့ရတာပေါ့။အောင်မြတ်သားဇလန်းတွေကိုတွားရိုက်တဲ့အိမ်တွေကလက်ပွင့်ပြီးရိုက်ကူးရဲ့အဖွဲ့တွေပြန်သွားတဲ့အခါဒုတိပေါက်လေရှိတာကတခါတခါမဟုတ်ဘဲအများရဖြစ်နေတဲ့တိုက်ဆိုင်မှုတွေလည်းရှိခဲ့ဘူးပါတယ်။ထွန်းကိုကိုကဝေဖန်မှုတွေကြားတဲ့ကနေရိုက်ကူးရတဲ့ဇလန်းတွေဖြစ်တာကြောင့်အကောင်းဆုံးတရုတ်ဆောင်ပြီးရိုက်ကူးနေပါတယ်။အောင်မြတ်တာဇလန်းထွက်ကိုလက်ရှိမှာဒရိုက်တာညိုမင်းလွင်ကရိုက်ကူးနေပါတယ်။ဒရိုက်တာညိုမင်းလွင်က6ပိုင်းမဲ့ရိုက်ကူးမှာဖြစ်ပြီးကျန်တဲ့အပိုင်းတွေကိုတော့အခြားဒရိုက်တာအသစ်ကဆက်လက်ရိုက်ကူးသွားမှာဖြစ်ပါတယ်။ထွန်းကိုကိုကတော့ဒရိုက်တာညိုမင်းလွင်နဲ့တာမကအခြားဒရိုက်တာအသစ်နဲ့လည်းအပိုင်းထွက်များစွာကိုရိုက်ကူးသွားမယ်လို့ဆိုပါတယ်။ထွန်းကိုကိုကမြင်မာတဲ့အရက်ချောမောလှပတဲ့ရုပ်ရည်တို့ကြောင့်ပရိသတ်ခိုင်မာကိုရရှိနေသူပါ။ဇကားများစွာမှလည်းတယောက်ဆောင်ဖို့တဲ့ဝါရင်တယောက်ဆောင်တယောက်ဖြစ်တာကြောင့်ထွန်းကိုကိုကအောင်မြတ်သားဇလန်းတွဲမှာရိုက်ကူးမယ်ဆိုရင်လေအောင်မြင်မယ်လို့ခံမနဲ့သူတွေရှိကြပါတယ်။အရင်အောင်မြတ်သားဇလန်းတွဲတုန်းကတော့အောင်မြတ်သားကယောဂီရောင်အင်ဂျီယောဂီပစိုးတို့ကိုဝစ်စင်ပြီးရိုက်ကူးခဲ့တာပေါ့။ဒရိုက်တာညိုမင်းလွင်ကတော့အောင်မြတ်သားကိုမြင်နေကြပုံစံတွေကနေခွဲထွက်ပြီးကိုအင်ဂျီဝစ်ခံပြီးရိုက်သွားမယ်လို့ပြောခဲ့ပူပါတယ်။ဇယောက်ကိုခစ်တဲ့မြင်နဲ့အစင်းမြင်ပြီးရိုက်ကူးတာတွေရှိတာကြောင့်အောင်မြတ်သားကလည်းခစ်တဲ့အောင်မြတ်သားအဖြစ်ပုံဖော်သွားတော့မှာဖြစ်ပါတယ်။အောင်မြတ်သားဆိုတော့အထက်လန်းဝိဇ္ဇာဂမ်ဘီယာပညာရှင်ဖြစ်လို့အေးချမ်းတဲ့အသွင်ပြင်ကိုပေါ်လွင်နေရမှာဖြစ်ပေမဲ့ထွန်းကိုကိုကတော့အေးချမ်းတဲ့အသွင်ပြင်မပေါ်လွင်ဘူးလို့ပရိသတ်တချို့ကဝေဖန်နေကြပါတယ်။အဲဒါကြောင့်အစ်စ်ထွက်ရှိလာတော့မယ့်အောင်မြတ်သားဇလန်းတွဲကဘလို့ပုံစံနဲ့ပရိသတ်တွေရှေ့ကိုရောက်ရှိလာမလဲလို့စိတ်ဝင်စားနေကြပါတယ်။ပြတ်သားတဲ့ပရိသတ်တချို့ကတော့အောင်မြတ်သားကိုစစ်နိုင်နဲ့မရိုက်ကူးတာကြောင့်လုံးဝမကြည့်ဘူးလို့ဆုံးဖြတ်ထားကြပါတယ်။စင်နိုင်ကအာကမင်းကောင်ဆိုတဲ့ဂမ်ဘီယာဇလန်းတွဲနဲ့အတူပရိသတ်တွေရှေ့ကိုပြန်ရောက်လာတော့မှာပါ။ပရိသတ်ကြီးရောထွန်းကိုကိုတယောက်ဆောင်ထားတဲ့အောင်မြတ်သားဇလန်းတွဲကိုအားပေးမလား။စင်နိုင်တယောက်ဆောင်ထားတဲ့အာကမင်းကောင်ဇလန်းတွဲကိုအားပေးမလားဆိုတာပြောပြခဲ့ပါဦးနော်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက်ဘေးကင်းပျော်ရွှင်ပါစေရှင်။